breath.
Hello, good morning. Morning, sir. Good morning, sir. Hem today by sunny Come on, okay, detail roll call lại mà nó không được chào ai detail này. Mình nói detail roll okay, Aga. Present. Aga present. Now Phong Minh can shoe, no? Phong Minh can. Now choppy needs the choppy needs no? Now interview. Present. Okay, choppy needs interview she now hint her. Present. Okay, now hint to Present. now engine. Door engine no? Now count can I? Okay, la mea. Machine. Now linga. Oh, shit. Okay, now mimie. Teacher. Now nya Present teacher. Now pupu. Present teacher. Poji view. Present teacher. Signpole. Machine, no? Now sumia. Present, sir. Okay, now tamo. Oh, present teacher. Tiria. Present teacher. Don't you see? Present teacher. The remain tie. Present, sir. Okay, now LS. Present, sir. And Susan. Present teacher. Now Hinsen. Hinsen Shiba. Okay, absent. Now Hintan Sui. Present, sir. Okay, I'm home ye. Present, sir. Okay, I'm home ye. Dali, I want Chem my John Doji like that. Oh, hold it. GBY. I don't mind the job. I know technology. I don't know that. Really, no, you that my dear.
ပြီးရင်နောက်တော့ဟို culture တွေကလည်းဒီချေတို့နဲ့အရင်မကွာတဲ့နေရာဆိုတော့လေနော် ဟို international မှာကျတော့ culture တော့ပေါင်းစုံပေါ့ဒါတို့ဒီ Australia လာတက်တဲ့လူရှိတယ်ပြီးတော့တရုတ်ကနေလာတက်တဲ့လူတွေလည်းအများကြီးပဲဗမာလေးရှိတယ်ဒါပေမဲ့ အေးမဟုတ်ချေပြောအစားအသောက်တွေပါကြီးကြတော့လေအဲ့လောက်ထိဒီချေတို့နဲ့မကွာတော့ဘူးလေနော်နီးတက်တဲ့နေရာဟိုအဝေးမှာတာနေရတာမဟုတ်ပဲနဲ့ဥမာဝင်မကြီးပြန်လာခြင်းနဲ့လွယ်တယ်လीနော် ဟုတ်ကဲ့ချာ Okay ဒါဆိုလို့ရှိရင်ဒီချေဟိုဖြစ်လာအောင်မယ်ဆိုင်ဟိုလေဒီချေလေး workbook ရဲ့ဟာတွေအကုန်လုံးပြီးသွားတယ်ထင်တယ်နော်ရှေ့တစ်ပတ်တုန်းကလေ workbook ဒီချေ workbook ရဲ့ page နဲ့မှာအော်6ပြည့်သမီးရောက်လာပြီလား Okay ဒီချေ6ပြည့်ဒီချေ6ပြည့် Okay အဲ့မှာဒီနောက်ဟို workbook ရဲ့ page နဲ့မှာဒီချေကြည့်ပေးပါအောင် page နဲ့မှာ45 and number 1 2 workbook ဒီချေခီးမသွားခင်တော့လေတင်လာမဲ့ထင်တယ်အဲ့ဒါတွေအကုန်ပြီးပြီထင်တယ် workbook page နဲ့မှာ45 ဟုတ်ပြီဒီချာ ပြီးသွားပြီနော်ဒါဆိုရင်ဒီချေဟိုဟာပဲကျွန်တော်ရထင်တယ်ဟိုဟာ annual unit question ရောပြီးခဲ့လားအဲ့နည်း annual unit မပြီးသေးဘူးနော် okay annual unit အဲ့ဒါလိုက်မယ် hello တခြားဘယ်သူရောက်လာရင်ထပ်ပြောပါအောင်နော်အခုဆို6ပြည့်ရောက်လာပြီဒီချေတွေ့ရဒီချေဆိုရင် roll call ခေါ်တဲ့အချိန်မှာလေအော်ဖုံးမင်းခန့်ရောက်လာပြီနော်အဲ့ဒါဆိုရင်ဒီချင်နဲ့ဒီမှာ wash ဟိုစာလုပ်မယ်နော်အရင်ဆုံး page number ဘယ်လောက်လဲဆိုလို့ရှိရင် page number chapter 4ရဲ့ annual unit question page number 68 page number 68နော် okay အဲ့ဒါလေးအရင်ဆုံးကြည့်လိုက်မယ်ဟုတ် Okay ဒီမှာဒီချက်ရှင်းမနော် page number 68 Okay LS တွေ့လားဒါ ဒီရှာနေတယ် Wow course book နော် course book page number 68 chapter 4ရဲ့ annual unit question အားလုံးတွေ့လားမတွေ့ရင်ဒီချက်ပြောနော် ဖြစ်တယ် Okay 68ဒီချက်တို့ page number 68 unit 4 annual unit question chapter 4တခန်းလုံးကသင်ထားတဲ့ဟာတွေကဘာတွေရှိလဲဆိုလို့ရှိရင်နော်နည်းနည်းမေးကြည့်လိုက်မယ်ဒီချက်တက်မွန်သမီးဒီချက် chapter 4သင်တာဘယ်အပိုင်းနေမှတ်မိလိုက်လဲသမီး ဟုတ်ဟွာရှယ်ဟွာလေelectronic structure ဆွေရှယ်ပြီးတော့ melting point boiling point ဘာညာတရကမစလား ဘာညာပါ Okay မထမိုင်ပါလေဘာညာဒါဆိုဒီချက်အရင်ဆုံးဒီချက်ရှေ့တစ်ဘက်ကလည်းပြတ်ထားတဲ့အတွက်ကြောင့်လို့ပြန်ပြီးဒီချက်ပြောပြရမယ်နော် chapter 4မှာ chapter 4မှာဒီချက် particles 3ခု 3 particles of an atom proton electron neutron မှတ်မိရနော်အဲ့ဒီပိုင်းနေအားလုံး ဟုတ် Okay proton electron neutron အဲ့ဒီမှာသူ့ရဲ့ mass တွေရှိမယ်သူ့ရဲ့ charge တွေရှိရယ် positive negative ပြီးရင် no charge အဲ့လိုဟာတွေပါတယ်ပြီးရင်ဆုံးတော့တက်မွန်ပြောရတဲ့ electronic structure ဆွဲတဲ့ဥစ္စာတွေ sodium ဆိုလို့ရှိရင်ဒီချေတို့ကဘယ်နှဝိုင်းပြီးတော့ဆွဲမှာလဲသူ့ရဲ့ atom ရဲ့ site ကဘယ်လိုရှိလဲအဲ့လိုတွေကိုသင်ပြီးရဲ့နောက်မှာဘာတွေသင်သွားလဲဆိုလို့ရှိရင်ဒီချက်က periodic table ကြီးမှာရှိတဲ့ group 1 element ရဲ့ group 7 element ရဲ့ group 8 element ရဲ့သင်သွားတယ်အဲ့ဒီဟာရောမှတ်မိလိုက်လား1ရဲ့7ရဲ့8ရဲ့ ဟုတ် မှတ်မိရနော်အဲ့ဒီမှာဆိုရင်ဒီချေတို့က group 1 elements တွေကဘာလို့ခေါ်တာလဲဆိုတော့ဘယ်သူမှတ်မိသေးလဲ group 1 elements are also known as alkali matter group 7 elements are also known as halogens and then halogen another name of halogen is salt form salt form and then group 8 elements are also known as
noble gas. Noble gas gases. or noble gas or Inert. inner gas. In a gas. Why they are also called inner gas? They are unreactive. Yes, because they are unreacted. No, unreacted. Through the long while, do them a bound. These are any compound people. La, machine, county fit the address. I'm look inner gas. Still look. No, I abide mammy. I'm see do adore. T9 okay အဲ့ဒီမှာဒီကျတော့ group 1 elements ဒီမှာဆိုလို့ရှိရင် lithium စတာပေါ့နော် lithium ဒီမှာအခုဒီလိုပြထားသလိုပဲဒီကျ lithium sodium potassium တော့ rubidium ထိပါထားတာပေါ့အဲ့လိုမျိုးမှာဒီကျတော့ group ရဲ့ as you go down the group melting and boiling point increase or decrease group 1မှာဆိုရင် Decrease. decrease เนาะ Decrease ဖြစ်ပါမယ် decrease ဖြစ်ရမှာဟုတ်တယ်ဒီကျတော့ decrease ဖြစ်လာတယ် melting and boiling point decrease ဖြစ်တယ်သူတို့ရဲ့ atom ရဲ့ side တွေရော side of the atom increase or decrease Increase side of the atom. ဟုတ်တယ် side က increase ဖြစ်တယ် and how about their reactivity သူတို့ရဲ့ Increase. increase ပေါ့ဒီကျတော့ရမယ်เนาะဒီကျတော့အောက်ကိုဆင်းလာရဲဆိုရင် more reactive ဖြစ်လာလေအဲ့ဒါတွေက group 1 elements အတွက် group 7 element ဖြစ်တဲ့ halogen တွေကကြလို့ရှိရင်ဒီကျတော့ဘာတွေပါလဲဆိုလို့ရှိရင် fluorine တို့ chlorine တို့ iodine တို့အဲ့လိုတွေပါတယ်သူကြတော့ group 1 elements တွေနဲ့ opposite ဖြစ်သွားပြီ melting point and boiling point increase or decrease as you go down the group 7 element အတွက် Increase. သူတို့တွေကဘာဖြစ်သွားပြီလဲဆို group 7က increase ဖြစ်သွားပြီเนาะဒီကျတော့ melting နဲ့ boiling point တွေက group 7အတွက်ရော group 8 elements တွေအတွက်ကောဒီကျတော့ increase ဖြစ်သွားပြီဒီကျတော့ group 1 element အနေနဲ့စန့်ကျင်မဲ့ဖြစ်သွားပြီပြီးရင်နောက်တော့ group 1 element အနေနဲ့စန့်ကျင်မဲ့ဖြစ်တာတစ်ခုရှိသေးရဲ့ group 7မှာအခုဆင်းလာလေဒီကျတော့ဘာဖြစ်လာလေလဲဆိုတော့ဓာတ်ပြုမှုကနည်းလာလေပဲ group 1နဲ့မတူတော့ဘူးเนาะအဲ့ဒီဟာလေးတွေကအနှစ်ချုပ်ပဲဒီကျတော့ chapter 4အတွက်ကအဲ့ဒါတွေကိုနဲ့ပတ်သက်ပြီးတော့မှအခု exercise လုပ်မှာเนาะအဲ့ဒါဆိုရင်ဒီကျတော့ဒီမှာ 4.1 4.1 ကတော့ဘာပြောလဲဆိုတော့ဒီကျတော့ဒီမှာ table ကြီးတစ်ခုပေးထားတယ် table က group 1 element တွေပေးထားတယ် melting point boiling point ဒီကျတော့အောက်ကိုဆင်းလာတဲ့မှာဟိုအမြဒီကျတော့ melting နဲ့ boiling point decrease တွေဖြစ်သွားတယ်ပြီးရင်အဲ့မှာအပေါက်ကလေးတွေဖောက်ထားခဲ့တယ်ဖောက်ထားပြီး sodium ရဲ့ melting point မပေးထားဘူး potassium ရဲ့ boiling point မပေးထားဘူး sodium ရဲ့ W တဲ့ water နဲ့ W တဲ့ဟာလေးကိုမပေးထားဘူးเนาะအဲ့ဒီမှာ lithium ဆိုရင်ဒီကျတော့ phase gas of Barvis or gas and gas or heat သူက phase ဆိုတာじゃဒီကျတော့လေရေပေါ်မှာဖောက်လေးအဲ့လိုမျိုးလေးတွေဖြစ်သွားပြီးတော့ဟိုပလုံစီလေးတွေထွက်လာတာပေါ့နော် gas of Barvis and ပြီးရင် gas or heat အပူတွေကိုပေးတယ် sodium အတွက်မပေးတာဘူး potassium ဆိုရင် physics and gas or so much heat and it gets fire ဆိုဒီကျတော့ဗာလဲမီးတောက်တွေပါထွက်လာနောက် rubidium ဆိုလို့ရှိရင်သူကဘာဖြစ်လဲဆိုပို့ပြီးတော့ explode ဖြစ်တယ်ပြီးရင်နောက်တော့ဗာလဲဆိုပောက်ကွဲမှုတွေပို့ပြီးတော့ပြင်းထန်တယ်အဲ့ဒါကိုပြောတာအဲ့ဒီမှာ sodium ဟာလေးကိုကျတို့အလွတ်ထားရတယ်ထားပြီးတော့မှ question လေးတွေမေးတယ်အောက်မှာဒီလိုဟာတွေကအမေးများတယ်ဒီချက်လဲမေးမှာเนาะဒီလိုပုံစံမျိုးတွေကသူကဗာမေးတာလဲဆိုတော့အောက်မှာ there is a trend in the melting and boiling points of these elements use the trend to predict the following နံပါတ် A อ่ะဒီကျတော့ melting point of sodium ဒါဆိုရင် sodium ရဲ့ melting point ကို predict လုပ်ပေးရမှာsodium ရဲ့ melting point နဲ့ဒီချက်တို့ melting point ကသူက lithium နဲ့ potassium ကြားထဲမှာရှိရဆိုတော့180ထက်များမလားနည်းမလား63ထက်များမလားနည်းမလားအဲ့ဒါတွေကို predict လုပ်ပေးရမှာ180တဲ့နေပြီး62ထက်များဟုတ်တယ်ဒါဆိုဘယ်လိုရေးမလဲ98သူကလေဒါအတိအကျရေးစရာမလို哦ချက် sorry ဒါဆိုရင်ဒီချက်တော့ below 180 degree Celsius and above 63 degree Celsius ပေါ့အဲ့လိုရေးလိုက်ရင်ရပြီပေါ့လင်ကအတိအကျပြောစရာမလိုနော်ရပြီနော်ဒါဆိုဒီချက်တော့ဘယ်လိုရေးမလဲဆိုလို့ရှိရင် below 180 degree Celsius and above 63 degree Celsius 63ထက်များပြီးတော့180ထက်နှင်းမယ်ရရနော်အကားရလာတာအကားသက်မောအကုန်ရလားဒီချက်ကိုမရရင်ပြန်ပြီနော်ဒီမှာ25ရောက်ရှိတော့ဒီချက်နာမည်ခေါ်ရတာလက်မလဲဘူးဖြစ်နှိမ့်ထအောင်ရလားရရနော် okay 3 2ရောဟုတ်တချေရပါတယ် ရနော် okay အော်ဆိုင်ဖုန်းလေးရောက်လာပြီ okay ဆိုင်ဖုန်းရဲ့ချော့ပြေသမီးနိုင်ကြည့်အောင်ပါပြီနော်ကြာတယ်အော် okay အော်စင်တီယူရောက်လာပြီဟုတ်တယ်ဟုတ်နားလေးနော်ဒီချက်ပြန်ဖြတ်လိုက်အောင်မယ်နာမည်ထဲမှာဖုန်းမင်းခန့်ဆိုတော့ဒီချက်တွေးလိုက်တယ်အခုမတွေးတော့ဖုန်းမင်းခန့်ဒါဆိုဒီတိုင်းလေးပဲထားလိုက်အောင်မယ်ဖုန်းမင်းခန့်ချော့ပြေရလဲလာပြီရှိပြီ
နောက်ပြီးတော့ engine လည်းရှိပြီနောက်ပြီးသွားလို့ရှိရင်လာမင်းအောင်မရှိသေးဘူးနောက်ဆိုင်ဖုန်းလည်းရောက်လာပြီ okay မနေ့ကည2 နာရီခွဲဘောလုံးပွဲကြည့်ရလို့ရှိလားည2 နာရီခွဲမဟုတ်ပါဘူး1 နာရီခွဲလား2 နာရီလားမသိ တ ဘူး နာရီခွဲရှင် Ai过去？ 1 နာရီခွဲကြည့်ရလို့ရှိလား ရှိ ကြည့် ရ ရပါရှင် ကြည့်ရတော့ဒီချက်တော့6 ခွဲပဲကြည့်နိုင်တယ်အခုက penalty တွေနဲ့ပဲပေးနေရ ကျအဲ့ကြည့်မနေ့ကမထားဘူးလေအိမ်ကြရင်အိမ်ကကန်စားတယ် အေးလေအဲ့ဟိုကတော့2 နာရီလောက်တော့မကြည့်ပါနဲ့သမီးရဲ့တခြားအရင်အရေးကြီးရဲ့နောက်ဆုံးကြတော့မှကြည့်ရင်လည်းကြည့်တော့အများတန်း နောက် ကြည့် ဆုံးကကိုယ်ပွဲပွဲဆိုတော့ကြည့်လို့ရတယ် အေးဟုတ်တယ်6 ခွဲဒီချက်တော့6 ခွဲပဲကြည့်ရအခုထိကြည့်သမျှထဲမှာအကြိုက်ဆုံးပွဲက1 ပွဲပဲရှိရဒီချက်ဟိုပြင်သစ်လေပြင်သစ်နဲ့ဟိုကနေအကြိုက်ဆုံးပဲဒီချက်က စိတ်မပူတဲ့ချက်ကျွန်တော်တို့ order quarter final မှာပြည့်ပြုတ်တော့ပါအင်္ဂလန်နဲ့ ဟုတ်တယ်ချေသူကြထောက်ခဲ့တယ်ချေ အင်္ဂလန် fan နေဖြစ်နေ အမဟုတ်ချေတုံးရ Brazil fan အော် Brazil fan okay ကြည့်ကြပါအခုကဘာမှမပြောနိုင်ပါဘူးကမ္ဘာဖလားအဲ့လိုမျိုး9တော့ပဲသူကနောက်တော့နံပါတ် B ကကြတော့ဒီချက်ဟိုအောင်မေးကြည့်မယ်နော်လင်္ကာဆောင်းဖြေပွားရဆို sorry လင်္ကာမိမြတ်သမီး boiling point of potassium boiling point yes boiling point of potassium above 688 degrees Celsius and below 883 degrees Celsius potassium ဟုတ်တယ်ဒီချက်တို့က83ထက်နည်းပြီးတော့688ထက်များမယ်နော်ဒီချက်တို့နံပါတ် B answer below 883 degrees Celsius and above 688 degrees Celsius နော် okay and then သူကအဲ့မှာနံပါတ် C ကကြတော့ the elements or real with water to produce gas ဒီချက်တို့အဲ့ဒီအကောင်လေးအကုန်လုံးကဒီချက်တို့ရေနဲ့ဓာတ်ပြုတဲ့ gas တစ်ခုထွက်လာတယ် name the gas ရဲ့နာမည်ကိုပြောပြီးပါတဲ့အဲ့လိုပြောတာလားဘာ gas ဖြစ်မှထင်လဲ hydrogen Hydrogen. yes hydrogen ဟိုမှာလင်္ကာရေကူးနေတဲ့တဲ့ကိုလေရေကူးနေတဲ့ရေကူးကန်တဲ့ကို potassium အတုံးလေးပြစ်ထည့်လိုက်ဒီချက်တို့ကဘာတွေဖြစ်လာမလဲဆို potassium hydroxide ဆိုတဲ့ air ကလေးတွေဖြစ်ပြီးတော့ထွက်လာတဲ့ထုံးလေးဒီ hydrogen ဖြစ်မယ်အမှလင်္ကာတန်ရာကြီးရအောင်နံပါတ် C answer hydrogen နော် okay ဒါဆိုတမှတ်တွေပဲရှိသေးရဲ့နောက်နံပါတ် D ကကျတော့ use the information above the reaction with water to predict the reaction between sodium and water ဒီချက်တို့ကဘေးနားမှာဒီလိုမျိုးလေးတွေရေးထားတဲ့ဟာလေးပေါ်မှာမူတည်ပြီးရောတဲ့အခြေခံပြီးရောတဲ့ဟောဖုံးမခံလိုက်မကောင်းလို့တဲ့ okay sodium နဲ့ water ရဲ့ဟာလေးကဒီချက်တို့ကခန့်မှန်းပေးရမယ်ဒီမှာ sodium လေးကိုသူကအပေါက်ထားရတယ်သူက lithium ကျတော့ဒီချက်တော့ fixed ဖြစ်တယ် gas or heat ထွက်လာတယ်နောက် potassium ကျလို့ရှိရင် fixed ဖြစ်တယ် gas or so much heat ဆိုတော့ sodium ဒီချက်တို့ lithium ထက်စားလို့ရှိရင်ဒီချက်တို့အပူတွေကို short ထုတ်မလားဒါမှမဟုတ်ပို့ပြီးတော့ထုတ်မလား ပို့ပြီးတော့ထုံး ပို့ပြီးတော့ထုတ်မှာပေါ့ဒါဆို fission ဖြစ်တာလည်းပိုများမယ်ဆိုတဲ့အတွက်ကြောင့်ဒီချက်တို့နံပါတ် D ရဲ့ answer ဆိုဘယ်လိုရေးမလဲဆိုတော့ more fission and ပြီးရင်အပူတွေလည်းအများကြီးထုတ်မယ်ဟုတ်တယ် more heat are given off ပေါ့နော်အဆင်ပြေတယ်လို့ရေးစာသားအရရင် more fission and more heat are given off ဟိုလေတော့ရင်မျက်နှာရည်လည်းတော့ချောင်ကြပါအောင်မယ်နော်ကြည့်ရများဘောလုံးပဲနှစ်ကြစားတစ်နေ့လုံးသင်ရသေးတယ်Okay ဒါဆိုလို့ရှိရင်နံပါတ် D လည်းပြီးသွားပြီဆိုရင်သူကဆောင်းရတော့ပြောတဲ့နေမှာဒီကျ lithium ရယ် sodium ရယ် potassium ရယ် rubidium ရယ်ဆိုအဲ့၄ကောင်ကဒီကျတို့ lithium အပေါ်ဆုံးမှာရှိရပါပေါ့သူက as you go down the group the side of the atom increase ဆိုတဲ့အတွက်ကြောင့် lithium နဲ့ rubidium ဆို site ကဘယ်သူကြီးမလဲပို့ပြီးတော့ rubidium မော်ဒါဆိုရင် तू ကအောက်မှာဗာလေးပေးထားလဲဆိုတော့နံပါတ် E อ่ะ the following are the mass number of 4 elements in the table above အပေါ်မှာပေးထားတဲ့ဒီ element ၄ခုရဲ့ site တွေကိုပြောတာ they represent the relative site of the atom site အရွယ်အစားတွေဘယ်လောက်ရှိလဲလို့ तू ကပြောတာ23ရဲ့9ရဲ့ပြီးရင်39ရဲ့85ရဲ့အဲ့လိုတွေပေးတာအဲ့ဒါဆိုတော့ဒီကျတော့85ဆိုလို့ရှိရင်85နေရာမှာနာမည်ဘယ်သူပေးလိုက်မလဲဒီကျတော့ဘယ်သူရဲ့ site ဖြစ်မလဲ85
rubidium, Yes, and then 39, Potassium. Potassium. yes, and then 7, I So- think for lithium. lithium, Lithium. 23, Sodium. sodium, okay, teacher sodium. Okay, ဒါလေးပဲเนาะအမှတ်လေးတွေကလေ तू ကတစ်မှတ်ပဲပေးရတယ်တွေ့လားเนาะအမှတ်ကိုအရင်သုံးညော်တယ်နောက်ဒီကနံပါတ် F လေး teacher တို့အဲ့ဒီမှာကို့မှာစဝိုင်းမရှိလဲထောက်ချွန်လေးပါတွေရှိရဆိုလဲရတယ်ထောက်ချွန်မရှိလဲလက်နဲ့ဝိုင်းဒါပေမဲ့ဆောင်းမွေးမှာ teacher ကိုလက်နဲ့လေဒီတိုင်းเนาะတဝိုင်းပိန်တဝိုင်းလိမ့်နေနဲ့အဲ့လိုတွေမလုပ်နဲ့เนาะဟာဆိုမြအောင်တာမြင့်မှန်တက်လိုက်ပြီလား မဟုတ်တကယ်အဲ့ဒါ protection အတွက်တက်ထားတာ ဟုတ်လား okay ဟိုဘယ်လိုပြောမလဲ ray ကိုကာဖို့တော့မလား ဟုတ်တယ်ရှင် တနေ့လုံးကြည့်နေရတော့ okay now number F က teacher lithium 2 electron share ရှိရယ်ပြီး electronic structure 2,1 ရှိရယ်เนาะပြီးတော့ပုံလေးဆွဲပေးထားတဲ့ teacher တို့ now အဲ့ဒီမှာ sodium engine ယူဆွဲပြမယ် teacher ကိုဒီထဲမှာလာဆွဲမယ်เนาะ ချက်အဲ့လိုအပိုင်းဆွဲရမှာလား ဟုတ်တယ်လေဒီမှာအပေါ်မှာ teacher တို့က electronic structure lithium ပေးထားတယ်သူရဲ့ structure ကိုဆွဲပေးထားတယ်အဲ့လိုပဲ teacher တို့ sodium ရဲ့ structure ကိုလာဆွဲပေးပါ3မှတ်တောင်ရှိရယ်เนาะအမှတ်က3မှတ်တောင်ရမှာမစိုးပဲဝိုင်းอ่ะဒီချက်ထက်တော့ဝိုင်းနေဒီချက်ဆိုလက်နဲ့ဒီလိုမျိုးလေးတော့ဝိုင်းရှိပြီအတန်ရဲ့အလဲကောင်မှာဗာထည့်အောင်လဲယူအတန်တစ်လုံးရဲ့အလဲကောင်မှာဗာရှိတော့ဗာရှိလဲအဲ့ဒါကိုဘာလို့ခေါ်လဲစင်ဒီ Nucleus. မှစင်ဒီရဖြူပါမလား အကုန်လုံးမေးနေတယ် okay မှန်တဲ့သားလင်ကပြောတာ nucleus ရှိရဟုတ်တယ်ဟိုမှာဒေါ်ရင်ချင်းကနှောင့်နှေးနေတော့ဟိုမှာဝင်ဖြေလိုက်ရင်အမလေး cross တွေကကြဓာတ်လိုက်နေ cross တွေကဓာတ်လိုက်နေအမလေးတော့အချင်းနေဆို1 2 3 4 5 6 7ခဏလေးကြည်လိုက်အောင်မယ်2 4 6 8 okay 2 1မှန်တယ်အဲ့ဆောင်ဝဲမှာเนาะ cross လေးတော့တေချာထဲเนาะတေချာပြီးရင်နောက်တော့အဲ့ဒီမှာဒီချေတို့ကဒီအလဲမှာ nucleus ထဲမှာခဏလေးเนาะဒီချေစင်ဒီပဲမိမယ်เนาะလင်ကစင်ဒီ nucleus ထဲမှာဘာ particles တွေရှိလဲ electron နဲ့ proton အဲ့မှာသွားရောပဲဘာမှ electron နဲ့ proton မဟုတ် proton နဲ့ neutron ဆိုတာရှိရယ်proton နဲ့ neutron ရှိရเนาะအခုသမီးဆွဲလိုက်တဲ့ cross တွေဒီဘေးနားမှာ teacher တို့ share တွေမှာပတ်နေတာဒီ electron ဒါဆိုစိုးမြတ်အောင် teacher ဆောင်းတော့ engine ကိုစင်တီကိုမိလိုက်တဲ့အထဲမှာဒီ nucleus ထဲမှာ proton နဲ့ neutron ရှိရလို့ပြောရဲဒါဆိုရင် proton အရေအတွက်ဘယ်လောက်ထည့်ပြီးမလဲ teacher ကအဲ့ဒီအမဲဆက်လေးမှာ proton အရေအတွက်ဘယ်လောက်ပြီးထည့်မလဲပုံပြန်မဆွဲတော့ရဒီတိုင်းပဲပြော teacher ကိုဆိုမြအောင်ဒီချေတို့ number of proton ကဘာနဲ့တူတူပဲလဲအဲ့ဒါတွေရောမှတ်မိသေးလားမမှတ်မိရင်ဒီချေပြန်ပြောပြမယ်မှတ်မိလား 11မှာဟုတ်တယ်11 ပြီเนาะဒီမှာသူရေးရတယ်ဒီချေတော့11 ပြီအဲ့ဒီမှာဒီချေတော့ neutron လိုချင်တယ်ဆိုရင်သူ့ရဲ့ mass number တွေကနေမှအစောတော့တာပြောလိုက်တဲ့11ကိုသွားနှုတ်မှာသူ့ရဲ့ mass number 23 sodium ရဲ့ mass number 23ရဲ့မှာဒီချေတော့11ကိုနှုတ်လိုက်တယ်ဆိုလို့ရှင်ဒီချေတော့12ရလာပါရမယ်เนาะ12 and ဆိုပြီးရေးပေးမယ်အဲ့ဒီအမဲဆက်မှာဒီတိုင်းမထားခဲ့ဘူးအားလုံးဒီချေသိချာမှာရယ်เนาะဒီအမဲဆက်လေးမှာ proton အရေအတွက်ဘယ်လောက် electron အရေအတွက်ဘယ်လောက်ဆိုပြီးတော့ထည့်ပေးမယ်เนาะအဲ့လိုမျိုးထဲမှာပဲစုစုပေါင်းအမှတ်က3မှတ်ရမှာနှမို့ဆိုလို့ရှိရင်ဒီချက်မပေးဘူးเนาะခဏလေးဒီချက်ဒီမှာဆွဲလို့ရလားအမေရ okay ရပြီเนาะအဲ့မှာ3မှတ်တန်မှာဒီချက်ပုံလေးတေချာဆွဲမယ်ဆွဲပြီးသွားလို့ရှိရင်ဒီအမဲဆက်လေးမှာ proton အရေအတွက် neutron အရေအတွက်လိုက်ထည့်ပေးမယ် okay ဒါဆို label ထိုးမယ် label ထိုးမယ်ဆိုတော့ဟိန်းသူရင်ပါစီ Yes sir okay ဒီမှာတစ်ချက်ကိုဒီမှာ label ထိုးပေးမယ်ဒါပြီးတော့Copy that number A. Copy the diagram and label the using following what electron and nucleus, proton and neutron. That diploma label at 2 p.m. Susu bao amali mayam. No
How can I? မြင်လို့သူများရည်လေဒီချင်ကမေးဦးမှာနော် Hi, okay. အားလုံးကိုယ်စားတွေမှာကိုလေးပဲထိုးတာနဲ့နော် Hi. nucleus ရဲ့ Không có gì thua mà. ဒီမှာလေးဒီဟာလေးဆိုလို့ရှိရင်ဒီမှာလေးဆောင်း engine ပုံဆွဲသလိုပဲဒါဒီမှာလာပြီးတော့မြားလေးနဲ့လာထိုးပြလေးဒါဆိုရင် electron ဖြစ်မလား nucleus ဖြစ်မလား proton ဖြစ်မလား neutron ဖြစ်မလားဒီ cross လေးอ่ะ okay ပါစီရှိရောရှိပြီလားဘယ်ရော Shit. အဲ့လေဒီမှာ teacher ဒီမှာ cross ထူတာအဲ့ဒါဘာလဲအပေါ်က electron လား nucleus လား neutron လား proton လားဘာလေးလဲ yeah okay proton okay ဒါဆိုရင် proton ရသွားပြီနောက်ဒီမှာလေးဒီ cross လေးတစ်ခါအဲ့လေထိုးမှာ okay neutron စလုံးပေါင်းမှားနေတယ် NEU အပေါ်မှာရေးတာတွေ့လားဒီမှာ NUEU ရေးလိုက်တယ် neutron okay now ဒီ cross တစ်ခု hey ပါစီ you စိုးကြနေပါလား Hi. ဒီဟာလေးကဘာတော့အပြင်ဘက်မှာပတ်နေ Xem pan xoay luôn mày à chị. ပန်ဆွဲလို့မရပြောလိုက်တာဒါပါလဲဒီ cross လေးရလေဒီချေတို့အပြင်ဘက်မှာပတ်နေတဲ့ဟာလေးကဘာလေးလဲရလာပြီokay electron အဲ့ဒီမှာသားဆွဲဖို့ကြံတာဗာကြံသေးလဲ nucleus ရှိသေးရဲ့ဟုတ်တယ်အဲ့လိုမျိုးအားလုံးเนาะဒီလိုအတွန့်လေးပုံစံလေးလုပ်ပြီးတော့မှဒီချေတို့ဒါလေးကို nucleus လို့ထည့်မယ်เนาะNUCLEUS A မပါအောင်ရပြီအဲ့ဒီ label ထိုးတာတွေမယ်เนาะလေးမှတ်ပေးတာဆိုတော့အတွက်ကြောင့်ဒီဟာကိုတည်တည်ချာချာလေးเนาะ label ထိုးရမယ် now အဲ့ဒီမှာနောက်တစ်ခုက name the particle and ပါစီသားမှတ်တယ်เนาะ now name the particle that ဒီချေတို့ has a positive charge အင်ဂျာဗျူသမီး positive charge ရှိတဲ့ဥစ္စာဘာဖြစ်မလဲသမီး particles 3ခုထဲမှာ positive ဖြစ်နေတာအင်ဂျာဗျူ ဒီချက်ခဏ proton ဟုတ်တယ် positive charge ဆိုဒီချေတို့က proton เนาะအဲ့ဒီမှာ now သုံးထုံးရင်စီသမီး has no charge teacher neutron and neutron has no charge okay နောက်တစ်ယောက်ကကြလို့ရှင်ဟိထက်အောင်တာ has the least mass အနည်းဆုံးဒီချေတို့ရှိနေတာ mass အနည်းဆုံး particle 3ခုထဲမှာအပေါ့ဆုံးပေါ့နော် electron yes correct and then number E is present in the same numbers as the proton in an atom အက proton နဲ့အရေအတွက်တူတဲ့ကောင်နဲ့ဘယ်သူရှိမလဲ proton နဲ့အရေအတွက်တူလား number of proton equal to electron yes number E answer is electron ဒီချက်ဒီလိုဟာမျိုးလေးလည်းမေးမယ်เนาะကြည့်ကြည့်လိုက်ဖြေရတာတန်တယ်လို့ပြောလို့ရတယ်เนาะဘာလို့လဲဆိုတော့ तू အပေါ်မှာပြီးပြီးသားလွယ်လေးပဲသူ so easy ပဲเนาะဒီချက်ဟိုဒီထဲကနေပြီးတော့ test book ထဲကနေပြီးတော့မေးတဲ့အပိုင်းဒီသားတို့80ဘူးလောက်ကတော့ဒီချက်ဒီထဲကပဲမေးသွားမယ်ဒါပေမဲ့ကျန်တဲ့20ဘူးကတော့ထုံးစံနိုင်မယ်เนาะဟုတ်ခဏဒီချက်ဒီမှာဒါပြန်ဖြတ်လိုက်အောင်နောက်တစ်ခုကမျက်အီးချမ်းသမီး
Needs and the neo is a noble gas. It has the electronic structure 2,8. Which of the diagram A, B, C, or D show the electronic structure or neon? So neon piare osa A la B la C la D la. C. C. How did it zero outer share my electron shalom she share so correct answer C. Manetomy. And then the B, how many protons does a channel neon have? Proton a ye a drab below she lay a remark. Not choppy at me. How many protons does the channel neon have? Proton a ye neon ma proton you double how she lay at me. Choppy. Hello, choppy Sheila, did say. Okay, my proton you double out at me. 10. 10 la below at the teacher the time 10 teacher. 10 how 10 man electron teacher proton electron you do have to do with or 10 men no okay that's another question. Neo is in the group 8 of the periodicity way. Teacher neons are or teacher the group 8 hemashi other gases in this group are helium and argon. The elements in group 8 are sometimes called the noble gas or inner gas. Helium has only one share of electron. Helium are 2 way share the coup. Neon has 2 and argon has 3. What do the share of this group have in common? Teacher neon solution or teacher share na kushi argon so in teacher share don't mushi why. Aima, through noble gas dema, 2 near a check up, Hashi nile, Papi maintainer, that alone. outer show မှာရှစ်လုံးရှိတာ Outer share my shalom she, man, Tabame exactly never do our teacher machine. Helium. Helium ကတော့မရှိဘူးကျွန်တော်ကရှိ Then Nakuashi, Eri Hari, Yebi a deal, Diceru, Tua, I will share in a teacher, Pobiala, Viso, Taro, Bealiva, highlight of Yebi Mlesoin, Diceru, Helium, let Dua, share the Kubeshi, Eri Shema, electron, Nalona, Yebi Navy. Neoale, share Nakushi, outer Shema, electron, Shilloa, Yebi, your Tapi Lumiaro. The Nia Vietruria, Diceru, outer Sherima, electronia, Papiniles, a Piepinides, Saliva, Tarua, Jibi Bulure, fully Fapinia, one not of Duma Tabio, Tapilu, Mayaro, I saw the Liva Yibi, meditate Nalima Yimeno. So on Sadawa, the Chayime, Darua, they have 8 electron in their outer shell. Daro Daruson Bure Usa. I really did chat about it if you not chat about him, you know. Outer shell is the helium. Fully free. Low out a BP. Yeah, we know that's a teacher campaign. I'm now number D. The answer is how are the elements in group A different from all other elements in the periodicity? Group A element here, the time elements in mature different opinion. they are unreactive Yes, they are unreacted. Yeah, the solution through they are unreacted and do not form compounds. So you are heavy, no? Compound is through Pilazia and Zamushu. They are unreacted and do not form compound. yes yes sure. Okay.
လင်းကသားနောက်ထပ်တစ်ကြောင်းတက်တာကိုပြီးသွားပြီလား ဗျာချက်ဘာပြောလိုက်လဲ သားနောက်ထပ်ကြောင်းတစ်ကြောင်းတက်နေသေးရလေပြီးသွားပြီလားဟိုတစ်ခေါက်တော့လေ မပြီးသေးဘူးလေချက်3လလောက်ပဲရှိသေးတယ် ဩသားအဲ့ပင်မမှာပေါ့ ဟုတ်နည်းနည်း Okay ဒါဆိုလို့ရှိရင်ဒီချေတို့ပြီးသွားပါပြီ chapter 4ကဒီထိကနော် chapter 4ပြီးတဲ့အချိန်မှာဒီချေကနေပြီးတော့အခုဘာတွေစလုပ်မလဲဆိုလို့ရှိရင် chapter 4နဲ့ပတ်သက်ပြီးတော့ worksheet တွေလုပ်မယ်နော်ဒီချေဒါလေးပိတ်လိုက်မယ်နော် Okay worksheet 4.1ဒီချေပြင်ရှင်းပြီးရင်လည်းသားတို့တွေကိုဒီချက်ပို့ပေးတိုင်းမယ်နော်ဒီချက် chapter 4ရဲ့ worksheet chapter 4 worksheet ရဲ့ 4.1 ပေါ့နော်သူကဘာပြောရလဲဆိုလို့ရှိရင်ဒီချက်တို့ 4.1 ဒီချက်ဒီလိုမျိုးလေးတွေပဲဒီချက်နဲ့အရင်ဖြေလိုက်မယ်ပြီးမှသားတို့ကိုယ့်ဘက်ကိုပြန်ဖြေကြည့်နော်သူကအဲ့မှာ matching တွေတွဲခိုင်းတယ် matching terms and facts အောက်မှာဒီချက်တို့ကစာသားလေးတွေနဲ့ပေးထားတယ်ဒီချက်တို့သူကဘယ်လိုလေးပေးထားလဲဆိုတော့ have the same mass and neutron နဲ့အရေးအတွက်တူတယ်ပြီးရင်တော့ have the same mass and proton ပြီးရင် are not found in the nucleus are found in the nucleus ဒီစာသားတွေကတော့သိပြီးသားတွေပဲအကုန်လုံးเนาะအဲ့ဒီတော့ तू ကဘာပြောရလဲဆိုဒီချေတော့ proton ရဲ့ neutron ရဲ့ electron ရဲ့အောက်မှာဒီချေတော့ဒီလိုလေးတွေအများကြီးပေးထားတယ်တွေ့လားအဲ့လိုလေးတွေအများကြီးပေးထားတဲ့မှာသားတို့ကအပေါ်ကစာသားလေးတွေကိုယူပြီးတော့ proton ထဲမှာဖြည့်မလားဒါမှမဟုတ် neutron ထဲမှာဖြည့်မလားဒါမှမဟုတ်လို့ရှိရင် electron ထဲမှာဖြည့်မလားအဲ့လိုလေးလုပ်ပြီးမှာရမယ်နော်ဒါဆိုလို့ရှိရင်ဒီချက်နေပြီးတော့ဒီလိုမျိုးအပေါ်ကစာသားတစ်ခုပြောလိုက်မယ်ဘယ်ထဲမှာထည့်မလဲဆိုပြီးဒီချက်ကိုပြောနော် okay ls you ကနေစမယ်နော် ls ကိုဘောလုံးမကြည့်လားမသိဘူး အမချစ်ဖြစ်တော့ မကြည့်ပြဘူးလားအေးညဘက်ကြီးမကြည့်ရကောင်းပါရဲ့မာတော့အင်ဂျင်ကတော့ကြည့်ရင် ပြောပါနေရှာတယ်ဒီကလာလေးပဲကြည့် အေးပါ18ရက်နေ့ထိပဲဆိုဒါဆိုရင် ls you ကနေစမယ်နော်ဒီချက်ဒီမှာသားအပေါ်ကနေပြီး have the same mass and neutron သားဘယ်ထဲမှာထည့်မလဲ neutron နဲ့ဒီချက်တို့က mass တူတာတဲ့ proton yes okay now have the same mass as proton အဲ့ဒါကြတော့ link က so easy ဖြစ်သွားနော် same mass as proton ကြည့်အခုဘယ်ရောက်ပြော ဒီမှာ worksheet ရောက်ပါဤသားရဲ့ဒီချက်ခုပြတာတွေ့လားငါသား neutron neutron နော် proton နဲ့အရေးအတွက်တူတာ neutron ဒါဆိုတော့ဒီချက် ls နဲ့ပြောင်းပြန်နေဖြစ်နေပြီနောက်တော့ခဏနေဒီချက်ဖူဖူရဲ့သမီး are not found in the nucleus မှာမတွေ့ရဘူးတဲ့ nucleus ထဲမှာမရှိဘူးတဲ့သူတို့က electron okay are found in the nucleus သူတွေမင်းထိုင် nucleus ထဲမှာတွေ့ရတယ်တဲ့သူတွေမင်းထိုင် nucleus ထဲမှာဘာနဲ့ဖြစ်မလဲဒါ particles က proton နဲ့ neutron ဟုတ်တယ်ဒါနှစ်ခုလုံးထည့်ပေးရမယ်နော် proton ထဲမှာလည်းသွားပြီးတော့ are found in the nucleus ထည့်မယ် neutron ထဲမှာသွားပြီးတော့လည်း are found in the nucleus ဆိုတာကိုသွားထည့်မယ်နော် okay now သမွန်သမီး atomic number tells you how many there are atomic number ကိုသိရတယ်သူတို့ဘယ်လောက်လဲဆိုတာကိုသိနိုင်တယ်အဲ့ဒါဆိုအဲ့စာသားကိုသမီးဘယ်ထဲမှာသွားဖြည့်မလဲ proton နဲ့ electron yes proton and electron ဒီလိုဟာလေးလည်းမေးလို့ကောင်းတယ်เนาะဒီချက်ကျတော့ဟိုမေးမယ်ဆိုရင်တော့အများကြီးမမေးဘူးပေါ့အပေါ် sentence နည်းနည်းနဲ့သမီးတို့ဖြည့်ခိုင်းတဲ့ဟာမျိုးတွေလုံးမှာပေါ့เนาะ okay that's so in the team နဲ့သမီး positive literature so easy เนาะ positive literature ရှိရဆိုသမီးဘယ်ထဲမှာလာဖြည့်မလဲso positive literature ဘာမှလာဖြစ်မလဲသမီး hello Hansu မရှိဘူး okay အဲ့ဆိုရင်အဖောင်းပြေ have the positive literature ဒါဘာမှဖြစ်မလဲ proton ချ yes proton เนาะ have a negative charge have a negative charge အလင်က oh sorry လင်ကမဟုတ်ဖုံးမင်းခန့်ပြန်ရောက်လာပြီဖုံးမင်းခန့်ဒီချက်ပြောကြရလားဒါအခုမှရောက်တာလား
ချစ်တော့မိုက်မရဘူးထင်တယ် အေးဟုတ်တယ် သူ့မိုက်ကလေစင်နှမောင်းတိုက်တာလေဆရာ ဘာဖြစ်လို့လေးစင်နှမောင်းတိုက်တာ ဝီဝီ အဲ့တိုင်ပဲထွက်လာရှင် ဟုတ်လား ဟုတ် အခုတော့ဘာအတမ်းမှမထွက်ဘူးဒီချိန်ချိန်ပါ မိုက်ဖွင့်လိုက်ရင်အဲ့တိုင် မိုက်ပွင့်လိုက်ချိန်တိုင်းဒါတော့နာညောဆို သူ သူစိတ် မို ရှိ က်ဖွင့်ဒီမှာလေသူမိုက်ဖွင့်ထားတယ်လေသူနေရာမှာ အဲ့ဒါမကြားဘူးဆရာ မကြောက်ဘူးငါခဏ တ နေ စမစာလုံးပြ အော်ဒီမှာရေးပေးရတယ်ဟုတ်တယ် electron မှန်တယ်သားဒီချိန်ပြောတော့ကြားရမလားမှန်တယ်ငါသားမှန်တယ်သားပြောတာမှန်တယ် now indeed the me have no electric charge Neutron. neutron okay now sign Paul ဒီတစ်ခါတော့ဖြည့်ကြည့်ချင်လားငါသားဒီချိန်မေးတိုင်းပျောက်သွားတော့ဒီချက်သူ့ကိုစာမမေးရဘူး sign Paul ဟမ် sign Paul ဖြည့်ကြည့်ချင်လားငါသား are found in the same number as proton မဖြေသေး မဖြည့်သေးဘူးဒါမရောက်သေးဘူးအချိန်ကာလမရောက်သေးဘူးเนาะဒါအချိန်ကြာတော့မှာပဲဒီချိန်မေး okay are found in the same number as proton ဟိတ်ထအောင်သား are found in the same number as the proton electron yes and then မိမြတ်သမီး the mass number is used to calculate how many there Neutron. neutron mass number ဒီချေတို့က neutron တွက်ဖို့အတွက်သုံးတာဆိုတော့ neutron နေရာမှာထည့်မယ်เนาะဒီချေတို့ okay and then နောက်တော့မြတ်အေးချမ်းသမီး have the smallest mass Electron. electron okay are found in the center of the atom တွန်းထူရင်စီ Proton and electron. ဟုတ်တယ် proton နဲ့ဒီချေတို့ electron နဲ့ဟုတ်တယ်အထိုင်အလေကောင်မှာရှိတာနောက်တော့ဟင်တန်ဆွေတာ are found in the same number as the electron ဒါလေးရွယ်ထလာတွေ့လားဟင်တန်ဆွေ are found in the same number as the electron နဲ့တူတာ proton proton yes correct and then are found in the different shape around the nucleus linga are found in different shape around the nucleus linga ကျေတော့ခေါ်ရတယ် yes yes are found in the different shape around the nucleus အဲ့ဒါဆို proton လား electron လား neutron လား electron ဒါပြောအမြင်ဝါဒီချက်သိမစားလိုက်ဘာပြောလိုက်လဲ electron yes electron เนาะဒီချက်တော့ different shape မှာဒီချက်တော့ပတ်နေဆိုတော့ okay ဒါဒီချက်ပြီးသွားလို့ရှိရင်ပို့ပေးလိုက်မယ်เนาะအားလုံးဒါချက်ဟို 4.1 ပြီးသွားပြီနောက်တစ်ခုဒီချက် worksheet 4.2 အော်တွေ့ပြီ okay ဟိသူတွေယူကနေစမယ်and number 1 oxygen has the atomic number 8 and mass number 16 atomic number ပေးထားတယ် mass number ပေးထားတယ်ဟိသူတွေ oxygen has proton မြန်ဖြစ်မယ်ဟိသူတွေရှိလားမရှိဘူးလား hello ကျေဘလူးမီမီနဲ့တာတကယ်မကြောက် ဟိသူတွေကြားပြီလားလင်ကဒီချက်ပြော ကျေနာမည်ခေါ်လိုက်တဲ့ချိန်တာမကြား ဟုတ်လားဟာဟိသူတွေလို့ခေါ်လိုက်တာကြား အော်ကြားပြီခုကြားပြီ ဟိသူတွေဒီတိုင်းထားပြီးတော့ထွက်နေတာလား အေး ဟိမျိုးဟိတွေလေဒီမှာအရင်ဟိ family ဒီချက်ဟိုမှာအောင်ပြောတာသိရဟိ trading တွေပါလေလုပ်လို့ရတယ်နောက်ဆုံးဂုံသွေးရအောင် Okay, oxygen and 8 proton and 8 electron. တငယ်ချင်းပြောလိုက်လို့ပဲဝင်ရေးလိုက်တယ်လားဟုတ်လားတငယ်ချင်းပြောလိုက်လို့တငယ်ချင်းရေးလိုက်လို့ကောက်ပြီးတော့ဖတ်လိုက်တာဒါဆိုခဏရင်တော့ယူအဲ့နာမှာနေအောင်နော် stay here and then another one ထပ်မိမယ်နော်ဒီမှာချက်ချင်းလာဆွဲနော်နှောက်နှေးကြမ်းကြာမှုတွေဘာမှမရှိနဲ့နံပါတ် B use the information to draw the atomic structure of oxygen atomic structure ကိုဆွဲပြပါအောင်နဲ့မြန်ဆွဲဒီမှာလာဆွဲဟိသူရင်ယူပဲနော်အဲ့ဒါဆွဲတယ် okay တော့ဝိုင်းဆွဲလိုက်တယ်ဆိုရင်ပြနေရမဟုတ်ပါဘူးเนาะပါစီကို ချက်မမိလိုက်တာလေ ဟောပါစီကိုမပြောပြနဲ့နော်လို့ပြောပြ
မပြောပါဘူးရှင်ကြောက်ချောင်ပါရှင်မပြောဘူးကြောက်ချောင် ဟုတ်ချာခဏနေပါစီတာဘယ်နှဝိုင်းဆွဲ3ဝိုင်းဆွဲလိုက်တာအလဲဟာ nucleus ကိုဆွဲဖို့လားဒါမှမဟုတ် shell ပဲ3ခုဆွဲလိုက်တာလားပါစီ nuclear ကိုဆွဲဖို့တယ်ငယ်ကြီးပါ ရုပ်ဆွဲဖို့ okay ပြီးတော့မှအမဲချဲလိုက်နော်ဘာလို့ဆိုရင် share တွေအရင်များနေဖြစ်အမလေး oh sorry ဒီချက်အောက်ဆွဲလို့မရဒီတန်းလေးမှာငါတာရဲ့ဒီချက်ဆွဲသလိုပဲဟိုဟာနဲ့ပဲ annotate နဲ့ပဲဆွဲလိုက်တာမဝိုင်းဝင်မယ်လဲပုံမြင်ပေါ်တယ်အဲ့ဒါမှမဟုတ်ပါစီဒီချက်ကိုပြောဒီချက်အဝိုင်းဆွဲလိုက်မယ်အခုပြောဘယ်နှဝိုင်းဆွဲမလဲမစင်တီကဝင်ဆွဲဖို့လုပ်နေတာပါစီဟယ်လိုဒီချက်ဘယ်နှဝိုင်းဆွဲရမလဲပြောအခု no wine ချေ no wine okay no wine ဆွဲလိုက်ပြီအလဲမှာပါထဲမှာလဲ nuclear ချေ nucleus ထည့်လိုက်ပြီဒါဆိုလို့ရှိရင်ဒီချက်ဒီ first share ထဲမှာ electron ဘယ်နှလုံးဖြည့်ရမလဲပြော လုံးချေ ဟမ် 2ချေ2 first share မှာ okay I have that 2ဟုတ်တယ်2လို့ပဲပြောလိုက်တာပုံမြင် and then second share မှာ 6 6 okay 6ဒါဆိုရင်ဒီချက်ကိုအဲ့ nucleus ထဲမှာရှိတဲ့ electron sorry proton နဲ့ neutron အရေးအတွက်ကိုဘယ်လောက်ဖြည့်ပေးရမလဲဒီချက်က proton 8လုံး neutron 8လုံးချေ proton okay proton 8လုံး 8p ပေါ့နော်ဒါမှမဟုတ် p equal to 8ဆိုလဲရတယ် 8p ရဲ့နောက်တစ်ခုကကြာလို့ရှိရင် 8n ရဲ့ okay proton 8လုံး neutron 8လုံးokay ပါစီရပြီဒါဆိုရင်ဒီချက်ဒါလေးပြန်ဖြစ်လာပြီပြီးရင်တော့အားလုံးပို့ပေးလိုက်မယ်နော်ဒီချက် worksheet ရ ချက်ပါပို့ရမှာ မဟုတ်ဒီချက် worksheet ပို့ပေးလိုက်မယ်လို့ဒါလို့ကိုယ့်ဘက်ကိုပြန်ကြည့်လို့ရအောင်ဒီချက်အဲ့ဒီ exam ကြလို့ရှိရင်ဒီလိုမျိုးပုံစံလေးမြင်မယ်နော်ဘာလို့ဆိုတော့တို့အများကြီးဖြည့်စရာမလိုအပေါက်ကလေးဖြည့်သွားရုံပဲ now number 2ကကြတော့ phosphorus has the atomic number 15 and mass number 31ဒီမှာ A နဲ့ B နဲ့တွဲလုံးခဏလေး sign ဖုန်းဒီချက်ပြန်ခေါ်ကြည့်လိုက်အောင်မယ် sign ဖုန်းရေယူဖြည့်ကြည့်လို့ရပြီလားဟမ် sign ဖုန်းဖြည့်ကြည့်မလားငါသား တော့ လုံးဝခခတီးတီးပဲဒီချက် ချက်အဲ့ပွင့်လင်းတာရှင်ပြ ဟုတ်တယ်လုံးဝဖြည့်ကြည့်ချင်ဦးဒီချက်ဟုတ်ပါနော်ဒီချက်ကလေးကိုလေးစားပါ ချက်တလို့လည်းနောက်ကြအဲ့လိုပြောလို့ရလားချက် no ဆိုင်ပေါ်ဒီချက်တစ်ဘာသာပဲမဖြည့်ရလားငါသားဟုတ်လားခြားဘာသာကြီးဖြည့်လားဒီချက်တစ်ဘာသာရောမလုံးနဲ့နော်ဒီချက်ထိုင်လို့လိုက်မယ်ကဲစုမြတ်အောင်ငါသားဖြည့်ပါအောင်နံပါတ် A no တော့မလုံးနဲ့နော်ဒီချက်ကိုအားလုံးရဲ့ no တွေကိုရရဲဆိုဒီချက်တဲကွယ်သွားမယ် okay စုမြတ်အောင်ဒီမှာ phosphorus ရဲ့ atomic number 15ရဲ့ mass number 31ရဲ့အဲ့ဒီမှာ proton ရဲ့ neutron ရဲ့ electron ရဲ့ဒါပြကြည့်ပါအောင် proton ရေအတွက်ရေဒီချက်ဘယ်လောက်ရမလဲ 18 18ကဘာတူလဲ18อ่ะ18ရပဲ အာဂွန် ချက်ချက်ခုပြအောင်မေးလိုက်တာ နံပါတ်2ပဲရှိသေးရဲ့ငါတာရဲ့ဆိုမြန် 15 proton ဟုတ်တယ်15 proton 15 neutron ကြတော့31 electron 31ခဏနေပေါင်းတာရဲ့မဟုတ်ပြီပါ neutron ရေအတွက်ဘယ်လောက်တာ neutron ကဒီချက်ပြောရ mass number တွေကနေ atomic number ကိုနှုတ်ကမှာเนาะအဲ့မှာခဏလေးဆိုမြအောင်ဒါ confuse ဖြစ်နေဆိုတော့ဒီချက်ပြန်ပြောပြမယ်เนาะသေချာလေးရမှာဖြစ်မှာမို့လို့ atomic number 15ဆိုလို့ရှိရင် proton အရေအတွက်နဲ့ electron အရေအတွက်ကတူတူပဲ atomic number 15မြင်တာနဲ့ proton ကလည်း15 electron ကလည်း15 neutron လို့ကျင်လဲဆိုရင် mass number minus atomic number ဆိုတော့ဒါ neutron အရေအတွက်လို့ကျင်31နဲ့ကနေ15ကိုနှုတ်ပြရမှာဒါရမယ်เนาะဒါဆို31နဲ့ကနေ15နှုတ်တော့ဘယ်လောက်ရလဲဒီချက်ပဲနှုတ်လိုက်တော့မယ်เนาะ16 neutron okay now number B ကကြတော့ how are the electron arranged in an atom of phosphorus ဆိုတော့ phosphorus မှာ electron တွေကိုဘယ်လို arrange လုပ်ထားလဲဆိုတော့ electronic structure ရေးရမှာ electronic structure ရေးရမှာဆိုတော့ဒီလို comma လေးတွေကုတ်ပြီးရေးရမှာငါဒါဆိုလို့ရှိရင် phosphorus ရဲ့ atomic
electronic structure ဘယ်လိုရေးလို့ရတယ်2 comma အဲ့လိုပုံစံနဲ့ရေးရမှာဘယ်လောက်ဖြစ်မလဲဒါ 2,8,5. ဟုတ်တယ် 2,8,5 okay ရပြီမှန်တယ်ဒါ now number 3 number 3ရကြလို့ရှိရင်ဒီချက်ခဏနေနော်ဒီတစ်ခါကဘယ်သူမေးလိုက်မလဲဆိုတော့တမွန်သမီး number 3က argon has the electronic structure 2AA ရှိရ how many proton does argon have 18 yes 18မှန်တယ်သမီး now သူရိမင်းထိုင်ဆိုတော့ဒီချက်ခွာလဲယူမရှိဘူးနော်သူရိမင်းထိုင်ရပြီလားအခုရှိပြီနော် now number B mass number for argon is 40 so mass number 40 ပေးထားတယ် how many neutron does argon have argon မှာဒီချက် neutron အရေးအတွက်ဘယ်လောက်ရှိမလဲတဲ့ how many neutron does argon have neutron အရေးအတွက်ဘယ်လောက်ရှိမလဲသူရိမင်းထိုင်ရှိလားသူရိမထိုင် သူတွေ line မကောင်းတာချေ line မကောင်းဘူး okay ရပြီချေ ရပြီလား okay ဒါဆိုရင် neutron ရေးအတွက်ဘယ်လောက်ရှိမလဲဒါ neutron တော့ချေ neutron လို့ချင်းဘာရပါအောင်နှုတ်ပြီးမလဲဒီချေတော့ particle 3ခုပဲရှိရယ်နော်တစ်ခေါက်ပြပြောမယ်နော် particles က3ခုပဲရှိရယ် proton ရဲ့ electron ရဲ့ neutron ရဲ့အဲ့မှာ number atomic number ရဲ့ mass number ရှိရယ် atomic number is equal to number of proton အရေးအတွက်လည်းတူတူပဲ electron အရေးအတွက်လည်းတူတူပဲရမယ်နော်ပြီးရင်နောက်တစ်ခု mass number တွေကနေ atomic number ကိုနှုတ်လိုက်တယ်ဆိုရင်ဒီချက်တော့ neutron အရေးအတွက်ကိုရတယ်ဒါဒီမှာ mass number 40ဆိုတော့နံပါတ် A မှာဖြေသွားတာ proton အရေးအတွက်18ဆို40တွေကနေ18ကိုနှုတ်လိုက်တာနဲ့ဒီချက်တော့ဘာရလဲဆိုလို့ရှိရင် argon ရဲ့ဒီချက်တို့ neutron အရေးအတွက်ကိုရလာပြီသူတွေမင်းထိုင်အဲ့တော့40 minus ဒီချက်တို့18เนาะ answer ဒီချက်တို့နှုတ်လိုက်လို့ရှိရင်22ပေါ့ရလာပြီ now ထားလိုက်တော့ပြော number 4 draw the atomic structure of argon ဆိုဒီချက်တော့ argon ရဲ့ atomic structure လေးကိုဒီချက်တို့ကဆွဲပြရမှာ okay ဟင်းထည့်အောင်သားဆွဲလို့ရလားဒီမှာအဝိုင်းဒီချက်အဝိုင်းဆွဲပြရမလားကိုပေါ့ဆွဲမလားမဝိုင်းလဲနေပါစီနော်ဒီလိုမျိုးလေးဆွဲလိုက်ရတယ်ဒီချက်ဆွဲပြရဒီချက်ဆွဲပြရပိုးလာမဟုတ်ဘူးမလားမပါဆိုလဲဒီချက်ဆွဲတာဆိုပြီးဘာမှပြဿနာမရှိဘူးနော်ဒါဆိုဘယ်နှဝိုင်းဆွဲမလဲငါဒါဒီချက်တော့ဝိုင်းဆွဲလိုက်ပြီဟဲ့လှလိုက်တာဟဲ့စိတ်ညစ်လိုက်တယ်ဖြိုင်းအနှုတ်ထဲမှာပဲအဝိုင်းသူ့အဝိုင်းလေးပါတယ်ဒီချက် ဟုတ်လားမဟုတ်ဘူးအဲ့အဝိုင်းကဒီချက်လိုက်ပြီးတော့ဖြည့်လိုက်လို့ရှိရင်လေမညီမညာဖြစ်နေလို့အဲ့ဒါဘယ်နှဝိုင်းလဲငါသား3ဝိုင်းအလဲမှာဗာထည့်အောင်လဲသားnucleus ဒါဆိုရင်ဒီချက်ကိုပြောပါအောင် first shade မှာ electron ဘယ်နှလုံးလဲသားနှလုံး okay now second shade မှာ8လုံးOkay, now တက်ရှင်းမအောင်ဒါ8လုံးပဲဒါဆိုဒီချက်ကို proton အရေးအတွက်နဲ့ neutron အရေးအတွက်ပြောပြီးတော့နော်ဟုတ် proton အရေးအတွက်နဲ့ neutron အရေးအတွက်နဲ့18 proton and 22 neutron yes 18 p 22 neutron okay ဒါလေးတော့ရလောက်ပြီချင်တယ်နော်ဒီကတော်တော်များများဆိုစိုးမြတ်အောင်ဒါတေချာလေးရအောင်လုပ်ရမယ်နော်ဒီဟာလေးနောက်စိုးမြတ်အောင်သူတွေမင်းထိုင်ရောဒီချက်စောကတေချာပြောရယ်နော် atomic number equal to number of proton ရဲ့ number of electron ရဲ့အတူတူပဲ neutron အရေးတော့ကိုလို့ချင်း mass number minus atomic number ဒါလေးတွေကတော့ဒီချက်တော့ basic အနေနဲ့သိကိုသိရမှာနော်ဒါတော့ okay ဒါဆိုရင်ဒီကပြီးသွားပြီ worksheet နှစ်ခုရှိသွားပြီနော်နောက်ထပ် worksheet တစ်ခုသွားမယ် chapter 4ရဲ့ဟာဒီမှာလာပြီဒီချက်တော့ထပ်ရှင်းမယ်နော်ဒီချက်မရှိရဘူးနောက်တစ်ခုက worksheet ဒီချက်တော့ 4.3 ရောက်သွားပြီ 4.3 မှာအခုပြလာတဲ့ဟာဒီချက်တော့ the elements in group 1 are sometimes called alkali metal they have some properties in common အောက်မှာဒီချက်တော့
the what lady be acid calcium down easily had hydrogen less lithiumဒီလိုလေးတွေပေးထားတယ် and reacted တို့ပါတော့အဲ့လိုမျိုးပေးပြီးတော့အောက်မှာ teacher တို့ကနေပြီးတော့ complete လုပ်ပေးရမယ်ဖြည့်ပေးရမယ်ဒီ answer တွေကိုနံပါတ် A က the first 3 elements in group 1 are တဲ့3ခုရှိရ teacher တို့ group 1မှာ teacher တို့ကပထမအဆုံး element 3ခုကနာမည်လေးတွေဘာလေးလဲဒီအပေါ်မှာရှိရသူပါပြီးသားပဲ teacher တို့ဘာလေးလဲနားလေးနော် teacher NT ကိုမြင်ကြည့်မယ် NT သမီးlithium, sodium, potassium. Yes, lithium, sodium, potassium. No, I don't know if you are net it's my baby. Now, the group 1 elements are very bland. Hansu, the me yala bila, Sheila, so I teach me a handsome shibu. Okay, the me now group 1 elements to ya, the me papshin limely. Very bland, they can blend be good with a knife. Tane Rama veticheru, Chalu. အလွယ်တကူရတယ်ပေါ့သူကပြောချင်တာအဲ့တော့သူတို့တွေကအရန်ကိုဘာဖြစ်နေလို့လဲအပေါ်မှာစာသားလေးတွေဘာရှိနိုင်လဲရှာလိုက်လို့ရှိရင်ဘာလေးဖြစ်နိုင်မလဲ acid ဖြစ်လို့လား calcium ဖြစ်လို့လား down ဖြစ်လို့လားဖြစ်နိုင်တဲ့စလုံးဘာဖြစ်မလဲသမီးဒီချက်မရ group 1နော်ဒီမှာလေးသမီးအခုဒီချက်ဒီမှာ group 1 elements တွေယူရဲအဲ့ group 1 elements နဲ့ပတ်သက်တဲ့စာသားလေးတွေကိုပေးထားတယ်ပြီးတော့မှနံပါတ် B ကိုမေးတာသမီး soft teacher ဟုတ်တယ် very soft ဖြစ်တယ် they can blend bigger with a knife ဆိုတော့ဘာထည့်မလဲဒီနေရာလေးမှာ easily ဟုတ်တယ် they can easily be cut with a knife ဓာတ်နဲ့အလွယ်တကူဖြတ်လိုက်ရင်တော့ရတယ် sodium လည်း teacher ဓာတ်လေးနဲ့ဖြတ်လို့ရတယ် potassium ကလည်းဓာတ်နဲ့ဖြတ်လို့ရတယ် lithium ကလည်းဓာတ်နဲ့ဖြတ်လို့ရတယ်ဓာတ်တော့မဟုတ်ပါဘူးသားတို့ဟိုဗာလဲ teacher တို့အိမ်တော့တွေပါလေ teacher တို့တော့အချောင်းလေးအဲ့ဒါလေးနဲ့တီးလိုက်ရင်တော့ရတယ်သူတို့တွေကအရင်က soft ဖြစ်တယ်မှတ်တယ်ပဲမယ်နော် Now, number C is a linga. You the group where elements are stored and blend because they are very bland. Through you, teacher, store load high. Benia must store load high. So I have your chissy there. Look at you clean it. Choosing then look it out. LS go, passy your camera by point lavala. Near each or the more you did. Moje or Hela those I had the yes to please open your webcam to the connect. I don't want to say or choose an idea of Louis and Bianleo. Okay. It is so mania. Let me see. Linga, the group where elements are stored and blend because they are very bland. Yeah, I will not learn Java. That is a group where elements to PNAV. About my details a galon what lady she around told me on my PV neta. I could never see Yavi. Never see a group where elements are stored and blend because they are very bland. Through you, Benia must too lonely. Group where elements do. Upon my group where elements to ya yang teacher about pillow. Papinamity. Group when elements are stored under Wow. Store and wow. Why how they store and why teacher see the cuckoo teacher be made because they are Creative. How they are very reactive predators. Okay. And then now number G. The answer of when these material with water they form the gas. Cindy, when these element real with water, so I let up PV not detail. The Jane tabulated say ma to our pillar so they form the gas stipula. Gas enemy. Podcast letter me. They found the gas. Podcast le. Hydrogen. Yes, hydrogen Obama hydrogen hydrogen gas. Okay, now in that way the elements are blend reacted with water as you go blend the group.
ရေနဲ့တက်ပြူတာတွေကဒီချေတို့ကနေဝါမလားညာဝါမလားဒီ group ရဲ့ဒီချေတို့အပေါ်တက်တဲ့ချိန်လားအောက်ကိုဆင်းတဲ့ချိန်လားဒါအဆင်ပြေသူလို့ရေးလို့ရတယ် group 1 elements တွေကအောက်ကိုဆင်းလာလေးတက်ပြူမှုကပို့ပြီးတော့များလေးလေးအဲ့ဒီပုံမှာမူတည် base လုပ်ပြီးတော့ဒါဖြစ်ရမှာနော်မအီintensoy The elements more reactive with the water as you go down the group. yes more reactive with water as you go down the group correct and then number two ကကြတော့ဒီဆရာ complete the table below အောက်မှာဒီဆရာတို့တွေကဒီလိုမျိုးပေးထားတယ် element lithium ပြီးရင်နောက် symbol ပေးတယ် discussion ပေးတယ် electronic structure ပေးတယ်အဲ့ဒီမှာသူက lithium ရဲ့ sodium ရဲ့ potassium ရဲ့3ခုရှိရယ်အဲ့ဒါဆိုအာကာဒီချက်ကိုဒီမှာ symbol လေးတွေအရင်ပြောပြပါအောင် lithium ရဲ့ sodium ရဲ့ potassium ရဲ့ဒါ airline symbol oh sorry teacher airline okay sodium ရဲ့ symbol အဲ့ဒါဒီချက်သင်တာကြာပြီနော်ချက်ပွိုင်းအိမ်မှာရ sodium ရဲ့ symbol ရောဒါ Na okay potassium ရဲ့ symbol K ဟုတ်တယ်အဲ့ဒီမှာသားပဲဆက်ဖြည့်မယ်နော်အာက lithium ရဲ့ electronic structure lithium ကဒီချက်ပြောပြမယ်နော် atomic number 3ရှိရတာ lithium atomic number 3 electronic structure ရေးလို့ရမလား 2 1 and 2,1 sodium 281 281အလေးမှာ comma လေးထည့်ပြီးမယ်နော်နောက် potassium 2881 2881 okay မှန်တယ်အဲ့ဒီမှာအလဲမှာသမီးတို့တွေဖြေရမယ့်ဟာကြံတဲ့ဟာဘာပါလဲဆိုတော့ description or reaction with water ဆိုတာပါတယ်တွေ့လားသူကရေနဲ့တက်ပြူတဲ့အချိန်မှာဒီချေတို့ကဘယ်လိုမျိုးဖြစ်နေလဲဆိုတဲ့ဟာကိုရေးဖို့အတွက်ကြလို့ရှိရင်သမီးတို့က lithium ဆိုလို့ရှိရင်ဒီချေတို့စောစောကလေဒီချေတို့ဟိုဘယ်လိုပြောမလဲ chapter 4ရဲ့ annual unit question မှာလေလုပ်ခဲ့တော့မှတ်မိလားဒီချေတို့ table တစ်ခုရှိရလေမှတ်မိရနော်4.1ဟုတ်တယ် physics ရဲ့ပြီးတော့ case of more heat တို့ဘာတို့ပါတယ်လေအဲ့ဒီဟာလေးတွေကိုသွားပြီးတော့ဒီချေတို့ဖြေလိုက်အောင်မယ်သမီးတို့ကိုယ့်ဘက်ကိုပြန်လုပ်တဲ့အချိန်ညာလို့ရှိရင်ရမယ်နော်ဆိုတော့ဒီချေတို့ course book ရဲ့ page number ဘယ်လောက်မှလဲဆိုတော့68မှာရှိရဲ့ table ရဲ့ဟာကိုပြန်ပြီးတော့ကူးထည့်လိုက်တယ်ဆိုလို့ရှိရင်ရပြီဒီချေပြောနားလဲနော် course book ရဲ့ page number 68အဲ့ဒီမှာ table ထဲမှာပါတဲ့ဟာလေးတွေကိုဒီချေတို့ water နဲ့တက်ပြူတဲ့ sodium ဆိုလို့ရှိရင် more fission ဖြစ်တယ်ပြီးရင် more heat are produced ရမယ်နော်အဲ့လိုဟာလေးတွေကိုဖြည့်သွားမှာနော်နားလဲနော်မြဲချမ်းရလာသမီးဟုတ်နော် okay ဒါဆိုလို့ရှိရင်အဲ့ဒီတစ်ပိုင်းပြီးသွားပြီဒီချက်ပြီးရင် worksheet တွေထပ်ပို့ပေးမယ်နော်အခုက 4.3 ထိပြီးသွားပြီဒီချက်တို့လုပ်ခဲ့တဲ့ဟာလေးတွေဒီချက်ပြန်ပို့ပေးမယ်နောက်အခုကကျတော့ 4.4 ဒီချက်ထပ် share ပေးမယ်ဒါပြီးလို့ရှိရင် worksheet ပြီးသွားပြီနောက်တစ်ခုကကျတော့ group 7နဲ့ group 8ကိုဒီချက်တို့ဒီဟာ worksheet လုပ်တဲ့ဥစ္စာနော်ပြန်ပြီးတော့ဟိုဥစ္စာဒီချက် revision ပြန်လိုက်တဲ့သဘောပေါ့ရှေ့တစ်ဘက်ကဒီချက်ခီးသွားတာတော့သမီးတို့မတင်လိုက်ရတော့စာရီဆက်ပြတ်သွားမှာဆိုလို့ worksheet 4.4 က group 7နဲ့ group 8 element အဲ့ဒီမှာစောရလိုပဲဒီချေတို့ sentence တွေဒီချေတို့ပြန်ပြီး complete လုပ်ရမယ်အပေါ်မှာစာသားလေးတွေပေးထားတယ်နံပါတ် A ကဘာပြောရလဲဆိုလို့ရှိရင် the first two elements in group 7 are တဲ့ဒီချေတို့အပေါ်မှာစလုံးလေးတွေပေးထားပြီးတော့6ပြည့်သမီးစကြည့်မယ်နော်first two elements in group 7 မှာပါတယ်ပထမဦးဆုံး element နှစ်ခုอ่ะတဲ့သူပြောချင်တာဒီချေတို့က solid တွေလား liquid တွေလား gas တွေလား room temperature မှာဆိုရင် gas နော်ဟုတ်တယ်မှန်တယ်ဘာလို့လဲဆိုတော့ပထမဆုံးနှစ်ခုက fluorine နဲ့ chlorine ဆိုတဲ့အတွက်ကြောင့်လို့ are gases ရမယ်နော်ဒီအပေါ်ကစာသားလေး gases ဆိုပြီးရေးလိုက်ရင်ရပြီ gases at room temperature okay now number B indeed number B are first two elements of this group are blend and blend Fluorine and chlorine. Yes, fluorine and chlorine. And then number C. C at Alice, and the color of the elements in this group get blend as you go blend the group. သူရဲ့အဲကာလာဘယ်လိုဖြစ်လာလဲဒီချေတို့ကအယောင်ကပို့ပြီးတော့ရင့်လာမလားအယောင်ကပို့ပြီးဖြော့လာမလား group အောက်ကိုဆင်းလာလေလေ Alice Hello Theory out to me. Hello. Theory out, Mashibu.
Okay, that's solution. The first, sorry, number C. The color of the elements in the group get blend as you go blend the group. The color of the Darker. elements in this group gets darker as you go down the group, lighter as you go up the group. Okay, lighter solution as you go up the group. No, tomorrow to gas darker with darker as you go down the group. Okay, and then number G, the elements in this group are blend reacted as you go linger. Elements in this group are blend reacted. More reactive. The charge no, the group 7 yawa with the The kilo da more reacted ye like this. So as you go, so we are now my pasa dali yamle. The mata more reacted don't like me, more reacted don't like me. So as you go, now got salon man PM, PM. How there should be at Pitamino. More reacted as you go up the crew, teacher. About less or to Uncle Senali, less reacted as you go down the crew. No alumularia at the end the yame. Now, the elements in this group have blend electron in their outer shell. LS. The elements in this group have blend electron in their outer shell. Through a PMB shema electron alone shile. Cruise how the number E. 7. 7 electrons. Yes, 7 electrons in their outer shell. That is a crew 7 number 2 year question. The elements in crew 8 are called inner or lower gas. Our teacher so on lower. What lady be there? Lady web and Piumeno. Hence the mean number 8 summon the mean. The first 3 elements in crew 8 are Tonku. Gas. The Tongu be there. The first 3 elements of the mere Tongu. Helium, neon. Yes, helium, neon, and argon. Okay, now number B, the elements in this group are all Gas. Yes, are all gases. Number B, gases. And then number C, upon the atoms get blend and blend as you go blend the group. Upon B. Oh, 谢谢看了。 Okay. Yeah, that's about boss lonely PBM. Atoms get blend and blend as you go blend the group. Atoms ka larger. Yes, larger and larger many. Now look Light about or heavier. Heavier or larger and heavier as you go Down the group. Yes, down the group. Apostelali attain USL Gilame, Legion and Lepumialame. Mane correct. And then the the elements in the group are blend and do not form compound with other elements. Cindy, the elements in this group are Cindy. How chair. Okay, number D, the elements in this group are blend and do not reactive. Yes, and reacted. No, do not form compound with other element and reacted. And then number E, most element in this group have blend electron in their outer shell. So yeah, most element in this group have 8. Yes, 8 electron in their outer shell. Dia chapter 8 karo di chachine no. Di lao to yala below chine. Bamaro makabu chapter. Sorry. Okay, that's solution. Taro di che a coup di ma wa crew ma pubi like me no diario. Fine it. Taro kuba go BMB or little no. Fiber. .1
ရပြီနော်ဒီချက်ပို့လာပြီးလိုက်တယ်တကယ်လို့ကိုယ့်ဘက်ကို print ထုတ်ချင်တဲ့လူတွေလည်းထုတ်ထားပြီးသွားလို့ရှိရင်လေပြန်ပြီးတော့အဲ့ထက်မှာ practice လုပ်ထားနော်ဘာလို့လဲဆိုတော့ဒီချက်မေးလိုက်မဲ့ဟို exam မှာမေးမဲ့ question တွေတော်တော်များများအဲ့လို style တွေပါတယ်မြင်နော်အဲ့လိုပုံစံမျိုးပဲမေးသွားမှာအများကြီးဖြည့်စရာမလိုဘဲနဲ့လိုရင်းအချက်တွေပဲဒီချက်မေးသွားမယ်နော်ဒါဆိုလို့ရှိရင်ဒီနေ့ကအဲ့ဒါ chapter 4နဲ့ပတ်သက်တဲ့ဥစ္စာတစ်ခန်းလုံးပြီးသွားပြီဒီနေ့ဒီချက် chapter 5နည်းနည်းလေးဆက်တယ်မယ်နော် chapter 5လေးနည်းနည်း okay ဒါဆိုဒါလေးပြလိုက်အောင်ချင်း Okay အဲ့မှာဒီချက်ပြန်ရှင်းမယ်အဲ့နည်း Okay ဒီမှာ chapter 5 chapter 5ရောက်ပါပြီဒီချက်တို့ chapter 5ကကြတော့ energy changes chapter 5စွမ်းရည်နေပြောင်းလဲတဲ့ဥစ္စာတွေဟို physics မှာသင်ပြီးသွားပြီလားစွမ်းရည်နေ energy အကြောင်းနေ Yes. Okay energy ဒါဆို energy တွေကဘယ်နှမျိုးလောက်ရှိလဲ energy မျိုးရောလည်းအများကြီးပဲ အများကြီးပဲဗောဒီကျတော့အလင်းစွမ်းရည်အပူစွမ်းရည် အလင်းစွမ်းရည် အများကြီးပဲ heat energy light energy sound energy ဒီကျတော့အခုတော့မှပဲဒီကျတော့ဟိုအခုဒီကျတော့ရန်ကုန်မှာဗောနော်တခြားနယ်တွေမှာတော့အဲ့လောက်ထိမဟုတ်ပဲねရန်ကုန်မှာဘာ class တွေပါရှိလဲဆိုတော့ energy class တွေပါရှိတယ်ဒါတို့ကြားဘူးလားမသိဘူးပြီလားတော်တော်များများအဲ့ energy အကြောင်းကိုအခုရန်ကုန်မှာအရင်ပြောလာပြီးတော့ဘယ်လိုရမလဲလူတွေကစွမ်းရည်အနေနဲ့ပတ်သက်ပြီးတော့ကိုယ်ခန္ဓာကိုယ်မှာရှိရဲ့စွမ်းရည်တွေရောဒါမှမဟုတ် universe ရဲ့ energy တွေရောအဲ့လိုမျိုးလေလက်ခံပြီးတော့ကျင့်သုံးတဲ့ဟာမျိုးတွေအခုတော်တော်များများအဲ့ဒီ energy class တွေရှိရဲ့ဒီလိုရန်ကုန်မှာ တကယ် energy က2မျိုးပဲရင်းနဲ့ရန် အဲ့ဟုတ်တယ်အဲ့ဒါကြောင့်ဒါတို့တရုတ်ဘက်ဒီမှာအဲ့လိုမျိုးသုံးတာအောင်နော်ရှင်နဲ့ရန် energy ကအဲ့လိုရှိရအောင် energy အဖိုးနဲ့မှအဲ့လိုမျိုးသူကခွဲအခုဒီမှာတချို့တို့ဒီသိပ္ပံနီးကြလို့ရှင်ခွဲလိုက်တဲ့ဟာတွေကကြတော့ဟိုဟာတွေမတူဘူးပေါ့နည်းနည်းကွာခြားချက်တွေရှိရယ်နော်အဲ့ဒီအခုဒီချက်တင်မဲ့ energy changes တွေကကြလို့ရှင်သူကတစ်ခုနဲ့တစ်ခုပြောင်းလဲသွားတာပေါ့ဥမာပေါ့ဒီချက်တို့ထင်းမဲထားပါဆိုဒီချက်တို့မီးသွေးတွေပဲထားပါဆိုသူ့ဟိုပါသူဒီတိုင်းပဲဒီချက်တို့က fuel တွေပေါ့လောင်စာတွေဒီတိုင်းထားတဲ့ချိန်မှာဘာမှမဖြစ်ဘူးဒါပေမဲ့သူ့ကိုဒီချက်တို့က ignition လုပ်လိုက်တာပေါ့မီးတောက်တွေပါတွေပေးလိုက်တယ်ဆိုလို့ရှင်သူဒီချက်တို့ဒီ fuel ထဲမှာဆိုဒီချက်တို့ chemical energy ရှိအောင် chemical energy ကနေမီးရှို့လိုက်တယ်ဆိုတော့ဘာ energy တွေထွက်လာမယ်ထင်တယ်ဒီချက်အဲ့မှာထင်းနှုတ်နေဒီချက်တို့မီးသွေးတွေကိုမီးရှို့လိုက်ပြီဆိုရင် chemical energy ကနေဘာ energy ပြောင်းလာမယ်ထင်လဲသူကမီးတွေတောက်လာပြီဆိုဟုတ်တယ် heat energy အပြင်ကိုဒီချက်တို့ကထင်းတွေကိုဒီချက်တို့တောထဲရောက်သွားတဲ့အချိန်ကျရင်မီးရှို့လိုက်လို့ရှိရင်ဒီချက်မီးပုံပွဲဖြစ်လာတဲ့အခါကျတော့ heat energy ရတဲ့အပြင်ကိုဘာ energy ပါရသေးလဲ light energy light energy ပေါ့အဲ့ဒီမှာမှအရန်ကိုဒီချက်တော့နောက်ဆုံးမှာဒီထင်းနှုတ်တွေကလည်းအကုန်ကုန်ကန်လေးဆိုဖောက်နဲ့အရန်မြည်ရယ်လေအဲ့တော့ဒီချက်တော့ sound energy ဟုတ်တယ်နော် sound energy တွေပါထွက်လာသေးတယ်အဲ့လိုဟာမျိုးတွေကိုတစ်ဆင့်ပြောင်းသွားတဲ့ဟာမျိုးတွေဒီချက်တို့သင်ရမယ့်အကြောင်းတွေပေါ့နော်ဒီမှာအဲ့ဒီမှာအခုသင်မဲ့အပိုင်းဒီချက် energy မှာကျတော့အပူတွေဒီချက်တော့ heat ကို absorb လုပ်တာနဲ့ heat ကို release လုပ်တဲ့ဟာတွေကိုဒီချက်ကသင်မဲ့ဥစ္စာတွေအဲ့ဒီမှာမေးစရာတစ်ခုကလေဟိုဟာလေ hot pot ဘူးလေးတွေလေထွက်လာတော့ဟာလေဘယ်သူစားဘူးလဲဒီလားဒီချက်တော့ကိုယ့်ဘက်ကိုအထုပ်ကလေးဖောက်တယ်ရေနွေးလေးထည့်တယ်သူ့မှာအပူပေးတဲ့ self-heating can မှာပါပြီးသားလေးတခါတည်းဒီချက်တို့အိုးနဲ့ထည့်ပြုတ်စရာတော့မလိုဘူးလေအဲ့ဘူးလေးပေါ်လာတော့စားဘူးလားအခုလည်းရှိရ1000ခွဲလား2000လား3000လားမသိအဲ့လောက်ထိပြီးရတယ်ချက်မြင်ပဲမြင်ဘူးမစား ဘူးလားနော်အေးအဲ့တော့ဒီချက်တို့စားကြမယ်ဒီမှာဒီဘူးလေးအဲ့ဘူးမှာဒီချက်တို့ကနေပြီးတော့သူကအပူပေးတဲ့စနစ်ပါတယ်အဲ့ဒီမှာဒီချက်တို့ chemical ပစ္စည်းဖြစ်တဲ့ဘာထည့်တာလဲဆိုတော့ calcium oxide ဆိုတဲ့အဲ့ဟိုစားအမှုန်လေးတွေပေါ့နော်အဲ့အမှုန်လေးတွေကိုဒီချက်တော့အထုပ်ကလေးနဲ့ထည့်ထားပြီးအဲ့အထုပ်လေးကိုဒီချက်တော့ရေလောင်းလိုက်တဲ့အချိန်မှာအပူတွေကထွက်လာတယ်အပူတွေထွက်လာတဲ့ဒီချက်တို့ energy အဲ့လိုမျိုးတွေပြန့်သွားတယ်အဲ့ဒီအကြောင်းတွေကိုဒီချက်ကသင်မှာအဲ့ဒီတော့အခုလောလောဆယ်အချက်ကနည်းနည်းပဲကျန်နော်ဒီချက်ကဒီဟာလေးကိုပြပြီးအရင်သင်မယ်နော်ဒါလေးကိုကြည့်မယ်ဒါ self heating can နဲ့သူကအပူပေးပြီးတော့စနစ်လုပ်တဲ့ဥစ္စာ
Ma bai ma sa de lu le sa ho. Oh my goodness, I am so excited to share these instant noodles with you all today because not only are they super spicy and have that mala Sichuan flavor that I love, it also requires science to make. This packet of noodles actually contains a heating element that is a package of chemicals that when you add water creates an exothermic reaction to actually cook the noodles. So not only will I be showing you how to make this, I will also be explain the science behind that chemical reaction with all the electrons and everything. So stay tuned to look at how that works. So in the meantime, we're going to prepare the noodles. And the top chamber contains these very clear instructions in both English and Chinese, as well as some very clear warnings on how not to make this. And then there is a seasoning packet, a packet of vegetables, and some chili flakes. And on the bottom chamber contains some sesame oil and some chopsticks. At first I thought this was food, but turns out that they're just plastic chopsticks. Here is some yam vermicelli, as well as the heating pack that actually contains the chemicals that will cause the exothermic reaction. ဒီမှာဒီချက်ပြတ်နော်ဒီထုတ်အဲ့ထုတ်ထဲမှာဆို calcium oxide ဆိုပြီးဒီချက် chemical ထည့်ထားပြီးတော့အဲ့ထဲမှာရေလောင်းလိုက်လို့ဆိုရင်ဒီချက်တော့အပူတွေထွက်လာတဲ့ဟာမျိုးတွေ Lots of warnings here as well, which I appreciate. I mean, this is kind of a dangerous process, as you will see. So in the instructions, it says to first put the vermicelli noodles onto the bottom of the upper chamber. And they kind of are an interesting texture. They feel quite rubbery and stuck together. I would just separate them all up so that they cook a little bit easier and don't end up as one gigantic all stuck together clump when things are done. Next, this is pretty familiar if you saw my other instant hot pot video, but it is a bag full of amazing vegetables. Oh my gosh. There's lotus root, potato, that bamboo shoot that just shot out, the really big chunks of them, as well as potato and cloud ear mushroom. And I am just going to use the chopsticks that they provided in the kit, which I found a little bit hard to assemble. So I'm just going to spread out the vegetables before putting these chili flakes on there. Now in the instructions, it says, I think that you can use these chili flakes and the sesame oil to dip the food into, kind of like a condiment, but I just decided to throw everything in there. All right, just gonna toss in the rest of the stuff, including the seasoning packet, as well as the oil. And then next is to pour some water into the top chamber. The instructions say that it'll taste better and be more effective if you put in already boiling water on the top, but I wanted to mimic what would happen if I was actually out camping or if my power was out. So I just poured in some room temperature tap water onto the top chamber, making sure not to overflow it. And then it's time to open up the heating element. It's kind of this thin fabric packet full of powder. It wasn't like super rigid or anything like that. And then there is this kind of difficult to see water line. It's marked a little bit better on the outside, but you only want to fill the water up to that point on the bottom chamber. And again, I use my room temperature tap water to fill it up to that line. And you can see that the packet is pretty absorbing. So it starts to absorb some of that water that I had just poured in, but it takes a little bit of time. So I sped this footage up 4 times so you didn't have to wait and watch me just poke it and be super impatient. I had no idea how long it was going to take. I don't think that was in the instructions, but oh my gosh, just wait and see. About a minute and 10 seconds later, all of a sudden inflated really big. So I put on the top chamber and then bam, all of a sudden steam just started pouring out. So I quickly covered it and set my timer for 10 minutes because the instructions said wait 8 to 10 minutes. And in the meantime, I'll explain to you the chemical reaction that's occurring with the calcium oxide that's present inside the heating packet and the water that we just poured on. So calcium's atomic number is 20 and oxygen's atomic number is 8, which means that there are 8 electrons that surround the nucleus of the oxygen atom. And water contains 1 oxygen atom and 2 hydrogen atoms. So let's take a look at what happens when we combine these on a atomic level. So a calcium atom contains 20 protons, which I've put in the nucleus in black here, as well as 20 electrons in a cloud around it. And based on how these electrons like to
organized, there are going to be 2 electrons in its outer shell, which we call valence electrons. အဲ့မှာဒီပုံဆွဲတဲ့ဥစ္စာကတားတို့တွေဆိုတာဒီချက်တင်ထားတဲ့ဥစ္စာတွေပဲเนาะ calcium တို့ဘာလို့ဆွဲတဲ့ဥစ္စာတွေ electronic structure တွေဆွဲတဲ့ဥစ္စာ तू က share စုစုပေါင်း 4 ခုရှိမယ် outer shell မှာ electron 2 လုံးရှိမယ်အဲ့ဒီ electron 2 လုံးနဲ့ပြီးရင် oxygen ကကြတော့ outer shell မှာ electron 6 လုံးရှိရတယ်တော့ပေါင်းတဲ့ဟာတွေကို तू ကဆွဲပြသွားမှာเนาะဒီအပိုင်းနဲ့ Oxygen only has 8 electrons, but also has a preferred configuration which causes 6 electrons to be in its outer shell, which is lower than its preferred amount of 8, so it bonds with calcium and borrows 2 of its electrons to create a bond so that both calcium and oxygen are satisfied. Now, oxygen we just drew, I'll just draw it again over here to be represented in the water molecule, again with 6 valence electrons. And then hydrogen has an atomic number of 1, meaning it has 1 electron, but we've got 2 of those in water. And again, these can bond with the oxygen atom to create the preferred number of 8 valence electrons. Now we've got our calcium oxide molecule and our H2O molecule. And these, when they come into contact, wants to be in an even more stable condition where the hydrogen from the water bonds with the oxygen in the calcium oxide. And then we end up with this molecule that is perfectly symmetrical and much more stable than the reagents separately. So this is a reaction that happens very quickly because it allows the molecules to be in their preferred state. And this is called calcium hydroxide, CaOH2. Now, how does this create heat? It actually created heat when the bonds were formed in the combination of the H2O and the CaO. And that is how we were able to heat up our hot pot. You can see a little bit steam still going here after about 10 minutes, and it smelled so good, and I was so ready to dig in. And the reveal, look at that steamy goodness. It smelled so good, and I was surprised by how hot everything was. Just gonna give everything a quick little mix and check on these noodles. They are definitely a lot bigger than they were, much more hydrated. And they were delicious. They were basically perfectly cooked, a little bit chewy, but soft. So I think this is a really great meal to have if you don't have access to fire. But it was really expensive. It was about $15 as opposed to basically all the same ingredients minus the noodles. $15. $15. 谢谢家不老别的，但马上order 进来。$15 လေ तू ကဒါတီးသူတို့ဟိုက ကျဲကွာ15ဟုတ်တယ်အဲ့လောက်မရှိတော့တော့ထင်တယ်အခုကမရှိဘူးခုတနေ့ကြည်လာတာဆိုလို့ရှိရင်တော့ဟိုကဘယ်လောက်လဲအဲ့ကျဲ13300လားမသိဘူးကျဲ GNG မှာရတယ်ဟုတ်တယ် GNG မှာရတယ်ဒီချက်တွေ့1000ခွဲနဲ့တူတယ်ဒီချက်အဲ့တုန်းကတွေ့လာတာဟုတ်တယ်ဟိုက1000ခွဲတက်သွားပြီတက်သွားပြီရဒါတော့လင်းက order မှာချက်ချင်းကိုကြောက်ဟိုက်တော့ခု4000ကမဟုတ်ဘူးအခုဈေးနဲ့ဆိုရင်မဟုတ်ဒါသူ့နိုင်ငံမှာဟိုတာရဲ့ဈေးကအခုဒီချက်တို့စီမှာရောင်းတဲ့ဟာတွေကကြတော့1000ခွဲမြန်မာငွေ1000ခွဲရှိရယ်ပထမတော့13000လောက်ပဲရှိရအခုကဈေးနည်းနည်းတက်သွားလို့အခုချိန်ကအဲ့လောက်ပတ်ဝန်းကျင်ပဲပထမတော့12000ပဲရှိရချင်းပထမအောင်ဆုံးစစပေါ်လာတော့ဆိုရင်ဟိုလောက်ပဲပေးရတာဒါရဲ့1500 9000ချင်းဟုတ်တယ်8500 9000အဲ့လောက်ပဲပေးရတာအခုကအရင်ဈေးတက်သွားတာသူကမပြအဲ့အထုတ်တွေအရန်ဆက်တယ်မတရားဆက်တယ်ညာသူတို့တွေကလေဒီချေတို့ဟိုစီချွန်လို့ပြောရမယ်ဟိုမာလာအထုံလေးဒီချေတို့အဲ့ဒီလိုမျိုးအထုံအဲ့ဒါမကက်လို့ခေါ်တာပေါ့မကက်အစီတွေပါထည့်ထားတာတခါလေတရုတ်ရဲ့ဟိုဟာတွေအမွှေးအကုန်လုံးအကြိုင်တွေထည့်ပြီးတော့လှုပ်ထားပြီးတော့ပြီးရင်ဒါတွေကမစားတဲ့ဘာလို့လဲဆိုတော့ဆောင်းကသားတို့တွေ့တဲ့အတိုင်းပဲကိုယ့်ဘက်ကိုပြုတ်တဲ့ဟာမျိုးမဟုတ်ပဲねအောက်ကနေ sub heating can ဆိုတော့ तू က chemical ပစ္စည်းထည့်ထားတယ်လေဆောင်းကတော့အထုပ်ထဲမှာ calcium oxide ဆိုတာထည့်ပြီးတော့မှ calcium oxide ကိုမှရေလောင်းလိုက်ပြီးတော့မှအပူထွက်တဲ့ reaction တွေလုပ်ထားတဲ့အတွက်ကြောင့် calcium oxide ရဲ့အငွေ့တွေကအပေါ်ဒီပေါ်တက်ထားတဲ့အတွက်ကြောင့်မို့ chemical အငွေ့အသက်တွေအကုန်လုံးပါတယ်အဲ့တော့ဒီဟာတွေကမစားသင့်ဘူးเนาะဒီချက်က reaction အနေနဲ့သင်ဖို့ပဲဒီချက်ပြလိုက်တာအဲ့ဒီမှာဒါဆိုရင်ဒီချက်မေးမယ်เนาะဒီအခု reaction ဒီ heat ကို absorb လုပ်တဲ့ reaction လား heat ကိုဒီချက် release လုပ်လိုက်တဲ့ reaction လား release လုပ်တာပေါ့ဒါဆိုလို့ရှိရင် heat ကို release လုပ်တာကိုဒီချက်တို့ကဘာလို့ခေါ်တာလဲဆိုလို့ရှိရင်အဲ့ဒီမှာဒီမှာ azo နဲ့ endo နဲ့ဒီနေ့ဒီနှစ်ခုပဲသင်လိုက်မယ်เนาะဒီချက်က exothermic reaction နဲ့ endothermic reaction ဒီမှာ azo fan တွေပါလာတော့ဒီချက်လည်းမသိဘူးเนาะတချို့တွေက azo ရန်ကြိုက်တယ်ဆိုတော့
exothermic reaction a chemical reaction in which energy is given out ဒီချက်တို့ဒီမှာ solar energy ဒီချက်တော့ heat energy ကိုပြောတာအပူတွေကိုထုတ်လိုက်တယ်ဆိုလို့ရှိရင် exothermic အပူတွေကိုဒီချက်တို့က absorb လုပ်တယ်ဆိုလို့ရှိရင် endothermic ဒီနှစ်ချက်ပဲခေါင်းနဲ့ထည့်လိုက်ရင်ရပြီเนาะဒါဆိုရင်ဒီနေ့ဒီချက်အခုသင်လိုက်တဲ့ reaction ဒီ exothermic reaction တော့ endothermic reaction Exothermic reaction. Exothermic reaction. Exothermic reaction is a reaction in which energy is released လို့သုံးလိုက်လေရတယ်။ဒါမှမဟုတ် energy is given off လေရတယ်။ဒါမှမဟုတ် energy is evolved လေရတယ်။ဒါဆိုလို့ရှိရင် energy တွေကို absorb လုပ်တဲ့ reaction ကဘာ reaction ဖြစ်မလဲ Endothermic. reaction ရမယ်နော်။ဒါဆိုလို့ရှိရင် chapter 5တခန်းလုံးဒီဘာမှခေါင်းထဲမှာအများကြီးထည့်စရာမလို exothermic reaction နဲ့ endothermic reaction သူတို့နှစ်ခုရဲ့ definition ရရင်ရပြီပြီးရင်တော့သူတို့ရဲ့ဒီချက်တို့က summary အများကြီးလာအောင်ပါဒါလေးပဲခက်လာဒီဒီတော့မခက်ဘူးเนาะဒီအပိုင်းကိုမေးကိုဖြေကိုကြိုက်အဲ့လိုဖြစ်နေ okay ဒါဆိုလို့ရှိရင်ဒီချက်ဒီနေ့တော့ဒီလောက်ပါပဲရှေ့တစ်ပတ်မှာဒီချက်ဒီ worksheet ကိုကိုယ့်ဘက်ကိုပြန်ပြီးတော့ဒီချက်လေးလောက်ထားပြီးတော့တကယ်လို့မရတဲ့အပိုင်းရှိနေဒီချက်ကိုလာမေးလို့ရတယ်เนาะOkay, that's so shit about we ba. Shit about chapter 5 step them, no? Bye bye. Have a nice day. Okay, bye bye. Have a nice day. Bye bye. Have a nice day. Good bye. Good luck to everyone. Bye bye.